ဟုတ်ကဲ့ကျွန်တော်တို့ရဲ့ channel တွေကလေးတော့ပြန်လဲကြိုဆိုလိုက်ပါခင်ဗျာ။ဒီကျွန်တော်ထပ်ပြီးတော့ဝင်များခြင်းနဲ့အကြောင်းအရာလေးကတော့ဒီထိုင်းနိုင်ငံမှာဖြစ်သွားတဲ့အကြောင်းအရာလေးပါ။ထိုင်းနိုင်ငံမှာဒီကောင်မာလီတယောက်ပေါ့။ကောင်မာလီတယောက်ကသူ့ရဲ့အမေအကြောင်းဒီနတ်တီပါဒီယုံကြည်တာပေါ့ဗျာ။နတ်တီပါဒီယုံကြည်တဲ့အခါကျတော့သူကဒီအဲ့လိုမျိုးလမ်းမှာတောင်းလိုက်တဲ့ဒီ ตัวเองแลนแทกก็ดีนายอยู่ดีอยู่ก็ออกไปแล้วตัวเองอยู่ล่ะแกเอออยู่ล่ะแกได้เฉยมาเว้ยตัวไอ้ซะลันซะตัวตู้เยไอ้มาไอ้ตู้กอมาลีเยอเมเยตู้เยหยอกจาเยตู้เยอภีเยตู้หมองเลยเดียวหนีจ้ะตัวไอ้โหอายุมาตัวไอ้โหไม่ก้าวเนี่ย กัดพี่တော့ป่าแล้วเนาะบางส่วนก็กัดป่าตัวญาเก้งจ้ะรู้สิตัวตรุไอ้มาไอ้โหลเมียเบ้ลั้นตั้วลั้นน่ะหลูเนี่ยไอ้โหลตะไส้เดียวป่ะเนาะตั้วล่ะนี่อ่ะเมียอ่ะเออตรุเบ้จิรอดูว่าไม่ติไอ้โหลเมียตั้วล่ะนี่อ่ะเมียอ่ะเนาะตัวก็เมียแหละไอ้ห่ากูก่วยได้ตัวก็หนีได้ไอ้โหลตะคู่หมอตะคู่จี้ดาจี้มวยนอกတော့ ဒီတနေ့ကျတော့အဲ့ဒီတရေကဒီဟိုကောင်မလေးဟိုအိမ်မထဲမှာပေါ့နော်အိမ်မထဲမှာတွားရတော့ဒီလင်းဆက်ဆန်တော့အဲ့လိုမျိုးလောက်ကောင်မလေးကတခါနှစ်ခါနေသုံးခါဆိုသူကဒီတတိတော့တိတ်မထားမိပေါ့ဒါပေမဲ့သူအဲ့ဒီတရေကအိမ်မထဲမှာအဲ့လိုမျိုးလာတာဟိုကဖြစ်နေတယ်ခါကျတော့သူယောက်ျားနေတာသူကသူမပြီးတော့ဆင်မပြီးတော့ ซึ่งมันปีได้ขาจะตู้หยอกจานในตู้ไอ้ได้ขาจะเนี่ยไอ้โหลมิวนอกเสร็จแล้วตู้นอกเสร็จนอกเสร็จတော့အဲ့အနေဒီကြာလာတဲ့ခါကျတော့ဆင်မပြေဖြစ်ကြတော့ဘာကြောင့်ဖြစ်လို့ဖြစ်မှလည်းမသိသူ့ယောက်ျားနေဆိုသူကနေဖို့မနေချင်သူကဒီအိမ်မထဲမှာပဲသူကตายရအိမ်မထဲမှာဆိုရင်သူကตายရအိမ်မထဲမှာအဲ့လိုမျိုးတရေနေပေါ့နော်အိမ်မထဲမှာအဲ့လိုမျိုးတူတူအိတ်ရောတူတူအဲ့လိုမျိုးဖြစ် ပြီးတော့လမ်းသွားလမ်းလာလို့ရတယ်သူတို့အိမ်မှာအဲ့လိုမျိုးတွေညာကင်းဆိုလို့ရှိရင်အဲ့လိုတစိမ်းတက်ရောက်လိုက်သွားနေတာတွေ့ရတယ်ပေါ့နော်တွေ့ရတယ်အဲ့လိုမျိုးတွေပြောလာများလာတဲ့ခါကျတော့သူကဒီပြီးတော့ကောင်မလေးကသူ့အမေကိုသူ့ရဲ့ဖြစ်တဲ့ခါကျတော့ပြောပြလိုက်သူအဲ့လိုမျိုးဖြစ်နေတယ်ဆိုကြသူပြောပြလိုက်တဲ့ခါကျတော့ဒီကောင်မလေးရဲ့အမေကပေါ့နော် นักเสียดิเนี่ยไล่ปะจิปะจิတော့လေသူကဆင်မပြေဘူးဒီတိုင်းပဲအဲဖြစ်ဖြစ်တဲ့ခါကျတော့နောက်ပိုင်းကျတော့ဒီထိုင်းနိုင်ငံမှာဒီထက်လန်းเสียတယောက်ခေါ်သွားပြီးတော့ဒီထက်လန်းเสียเนี่ยသူကကုလိုက်တော့မှသူကအဲ့လိုမျိုးဆင်ပြေသွားအောင်เนาะသူ့ကိုဒီမိသေကြိုးတဲ့ဆက်ခေါ်သွားခေါ်သွားပြီးတော့အဲ့ဒီရုပ်လေးပဲယူသွားပြီးတော့သူ့ရဲ့ဝိညာဉ်ပေါ့သူ့ရဲ့ဝိညာဉ်ပေါ့ အဲ့ဒီမိမိရိုးစားတွေကအဲ့ဒီမကောင်းဆိုးပွားရဲ့ဝိညာဉ်ပေါ့နော်အဲ့လိုမျိုးကဒီသူ့ရဲ့အစီရင်ဒီကျိုးတွေနဲ့ပေါ့ချီပြီးတော့အဲ့လိုမျိုးသူကပြောမှဆိုမြန်မာအယူဆရရဆိုရင်စက်ကျိုးဖြစ်တဲ့အဲ့လိုပုံစံမျိုးလောက်ပြီးတော့ငါသူကတတ်တာပါတတ်တာပြီးတော့နောက်ပိုင်းကျတော့ဒီသူတို့အိမ်မှာလည်းအဲ့လိုမျိုးခြောက်ခြားတာလည်းမဖြစ်တော့ဘူးပေါ့နော်သူ့ယောက်ျားနဲ့သူနဲ့လည်းအဆင်ပြေသ
thi bộ nó tu về từ nghề chơi một tu phía đây họ đã cho nó được cho bia đâu nó cho bia đâu đi cho nó đi à đã đi hàm nhiều đi à rồi từ nghề xí đâu nó cho nó ôm nhà mặt mà lấy từ là xí là nhà mặt luôn nhiều đi mà ở luôn nhiều đi xí là xí đấy bộ ôm nhà mặt mà lấy luôn nhiều đi xí đấy bộ đã đi à từ nghề từ bao quá luôn xí rồi đi bộ mà dùng luôn miao bộ nó luôn nhiều cái sai rồi đi phía kia luôn xí này bộ nó thì cho bia bộ cô ye người ta gửi tài mình một điều đấy chơi rồi mà xin này bộ luôn nhiều ok cho nó cho bia trên này cho anh liền đi lâu vào cho nó luôn ye channel liu like and subscribe liền lâu vào thì rồi để cho nó lâu vào bây giờ nó alo chỉ giúp tiền mà nó mất tiền bây giờ anh này.